အားလုံးပဲမင်္ဂလာပါခင်ဗျာ AG Audio Book Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့လည်းပြည့်စုံကြပါစေလို့နှုတ်ခွန်းဆက်သလိုက်ရပါတယ်ခင်ဗျာတိုက်တန်နေဟာလင်ဖင်ဟူသင်မော်တီဆော်ရေးကုမ္ပဏီဥက္ကဋ္ဌကြီးဝီလျံဂျိမ်းစ်ဘယ်ရီနဲ့ကျယ်ဖြူရေကြောင်းသွားလာရေးကုမ္ပဏီဥက္ကဋ္ဌကြီးဂျေဘရုခေါ်အစ်စမေရိုဤအိမ်မက်ဆန်သောပူးပေါင်းဖန်တီးမှုတစ်ခုတန်ချိန်46,329ထံရှိပြီးဘယ်တော့မှမနစ်မြုပ်နိုင်ဟုကဘာကိုကြေညာထားခဲ့သောလူစည်းတင်မောကြီးသည်စောက်တန်စစ်ကန်းတွင်တဘောဘောအော်အော်ဆွဲလျက်မွန်တက်နေ၏တောက်ပသောရောင်ကြီးသည်တင်မောမိကုန်းငွေများကြားခက်ခက်ခဲခဲထိုးပေါက်ကတိုက်တန်းနှင့်ပေါ်ဖြာကြနေသည်တင်မောသည်မကြမီကန်းကခွာလိပြီတင်မောကုန်းမက်ပေါ်နှင့်ကန်းပေါ်တွင်အပြန်အလှန်လက်ပြနှုတ်ဆက်နေသူများကအပြည့်အသိတင်မောသားလေးဖရက်ဖလီသည်သူတော်ဝင်ရွမ်းမိရေချောင်းကင်းမြော်စဉ်ထက်မှကမ်းမမလူကြီးစီတို့မျောငေးလျက်ဟယ်လင်များရှိလိမ့်မလားလိုက်ရှာသေး၏သို့သောယခုချိန်တွင်နေ့လယ်သာစားချိန်ဖြစ်သဖြင့်ဘားတွင်လူကြနေမိကိုဖလိတိပါသည်ဖလိသည်တင်မောကုံမက်ပေါ်မှရောင်စုံသောလူကြီးကိုအကြောင်းမဲ့ငေးကြည့်လိုက်၏ဟင်သူများတွေကဲ့သို့ကမ်းပေါ်သို့လက်ပြနှုတ်ဆက်နေပဲတင်မောဥပိုင်းသို့အော်ဟစ်ကာပြေးသွားသည့်လူနှစ်ဦးအားတွေ့လေသည်ခပ်ပီပီတီတီပုံစံနှင့်လူနှစ်ယောက်ကိုမြင်လိုက်သည်နှင့်မနက်ကဘရစ်စတိုဘားတွင်တွေ့ခဲ့ရသောဖေးဝိုင်းမှလူမျိုးမှန်ဖလစ်ချက်ချင်းမှတ်မိသွား၏ဟယ်လင်အကိုဖြစ်သူရိုင်းကီဗင်၏တငယ်ချင်းဆိုသည့်နှစ်ယောက်မတော်ရသေးသောရောက်ဖော်လောင်းနှင့်အဆင်ပြေဖို့အရေးတွင်ဒီနှစ်ယောက်ကအရေးပါကောင်းပါလာမည်ဟုဖလစ်တွေးမိ၏ထို့ကြောင့်ကင်းမြော်စင်ပေါ်မှအမြန်ဆင်းပြီးသူတို့နှစ်ယောက်ထံဦးတည်လိုက်သည်ဟယ်လိုကျွန်တော်ဖရက်ဖလစ်ပါဘာများကူညီရမလဲခင်ဗျလူကုန်တံများလူချမ်းသာများနှင့်ပထမတန်းစည်းခီးတယ်များကိုတက်တက်လို့ကြိုဆိုနေကြသောတင်မောဝန်ထမ်းများကြားတွင်တတိယရန်တင်မောစီခီးတဲ့သူတို့နှစ်ယောက်အားမျက်နှာချိုသွေးပြီးလာမေးသည့်တင်မောသားတစ်ယောက်ကြောင့်တီဘောနှင့်ချက်တအံတော်ဖြစ်သွားရသည်ကျွန်တော်တို့တတိယရန်ကိုဘယ်ဘောက်ကသွားရမလဲမသိလို့ပါဒီမှာလက်မှတ်တွေပါဖရက်ဖလီကသူတို့နှုတ်ဦးလက်မှတ်များကိုယူကြည့်လိုက်သည်ဩ105ပဲလာလာကျွန်တော်နဲ့လိုက်ခဲ့ရစ်စားတော့ခမ်းမဟုစိုင်းပုတ်ထောင်ထားသောစားတော့ခမ်းမကြီး၏ရှေ့မှကြော်ဖြတ်ပြီးသည့်နောက်နောက်ဖက်တွင်တန်လေကားတစ်ခုကိုတွေ့ရသည်ကျို့တို့ညာဘက်ကျဒီမှာစားရမှာလားမစ္စတာဂျက်ကတင်မောသားဖလီကိုမေးလိုက်သည်ဒါပထမတန်းခီးတယ်တွေအတွက်တီးသန့်မှာတတိယတန်းခီးတယ်တွေအတွက်တော့တီးသန့်ခံမှမပါဘူးဗျဘားသေးတစ်ခုတော့ဒုတိယတန်းမှာဖွင့်ထားပေးပါတယ်ဘာလဲဗျဒီတင်မောဘော်ကခီးတယ်တွေအားလုံးအတူတူပဲမဟုတ်ဘူးလားကျို့တို့လည်းဒီတင်မောကိုပတ်စံပေးစီးတာပါပြီးတော့ပတ်စံနဲ့ဝယ်စားမှာပါဒါကိုဘာလို့သူတို့နဲ့အတူတူမစားရမှာလဲတီဘောကြီးအမေကိုဖလိကရဲသွန်းတွေးလိုက်သည်အပေါ်ဆုံးတက်ပထမတန်းဆိုတာတော်ဝင်မင်းမြုံမင်းတွေတထွေးတွေကြီးတွေအရာရှိကြီးတွေအတွက်တီးသန့်ပါမစ္စတာသူတို့ကအရေးကြီးပုဂ္ဂိုလ်လို့ပြောကြတာပဲလူမလိုင်တွေပေါ့ဗျာအထက်စီးကနေတဲ့လူတွေပေါ့သူတို့ကသူတို့မြင့်မြတ်သူကြီးတွေပေါ့တချင်ကအရှိတောင်အာရှဤထီဆောင်မင်းတစ်ပါးအဖြစ်ထိတ်ဆုံးနဲ့အမြင့်ဆုံးနေရာများတွင်သာနေခဲ့ဘူးသောဒီဘောသည်ဖလိစကားကြောင့်အနှဲငယ်ခံရခက်သွားသည်ဒါဆိုရင်စတော့တန်ခီးတယ်တွေကြတော့ရောဘယ်မှာစားရမလဲစတော့တန်ခီးတယ်လည်းမရှိပါဘူးဗျာဆရာမစ္စတာတို့ရဲ့တတိယတန်းရဲ့အောက်ခြေမှာတော့တင်မောကြီးအတွက်ကြောင်မီးသွေးထိုးနေတဲ့အလုပ်သမားတွေပဲရှိပါတော့တယ်သုံးသားလေကားမှဆင်းသောအခါဒုတိယတန်ခီးတယ်များစီးသည့်အထက်သို့ရောက်၏ထိုထက်မှနောက်ထပ်လေကားအတိုင်းထက်ဆင်းသွားသောအခါတတိယတန်းသို့ရောက်ပြီရှေ့ကအခန်းမဲ့ဆရာသမားတို့အထဲမှာအိတ်စင်၄စင်ပါတယ်ဆရာသမားတို့နှစ်ယောက်အပြင်နောက်ထပ်နှစ်ယောက်လည်းရှိဦးမယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာရပါတယ်ကျွန်တော်နာမည်ဖရက်ဖလီပါခင်ဗျားတို့ကရိုင်းခေဘင်ရဲ့တကယ်ချင်းတွေဆိုတော့ကျွန်တော်တကယ်ချင်းတွေပါပဲဟင်ခင်ဗျားကရိုင်းနဲ့တိတာလားအင်းသူညီမရဲ့ရည်စားပါဒါနဲ့ခင်ဗျားတို့နာမည်တွေကရောကျုပ်ကဖေဗီစီယိုပါသူကတော့ချက်ပါโอเคမစ္စတာဖေဗီစီယိုနဲ့မစ္စတာချက်တခုခုအကူအညီလိုရင်ဖြစ်ဖြစ်ညဘက်ပြင်းလို့ပဲဖြစ်ဖြစ်ကုတ်ဘက်အရှိပိုင်းကကင်းမျောစင်မှာညအုပ်ပိုင်းအထိကျွန်တော်ရှိနေပါမယ်လာခဲ့ကြပါကျွန်တော်မရှိသေးမျောစင်မှာတောင်းဝင်ကြတဲ့တယောက်ကိုဖလိဘယ်မှာလဲလို့မေးလိုက်ပါနောက်ထပ်တွေ့ကြမယ်လူချင်းမင်းတို့ဖလိထွက်သွားသည့်နှင့်ဂျက်ကအခန်းတစ်ခါအားတွန့်ဖွင့်ကမြူးတူးစွာဖြင့်ယဟူးဟူအော်လိုက်သည်ရှစ်ပေ၆ပေခန့်သာကျဲသောအခန်းချင်းလေး၏ဘေးတစ်ဖက်တစ်ချက်စီတွင်နှစ်ထပ်ကရင်တစ်လုံးစီကိုတွေ့ရ၏ဘယ်ဘယ်ချမ်းကရင်၏အောက်ဘက်တွင်မုတ်စိတ်မွေးနေနေနှင့်ခက်ပိန်ပိန်လူတူလဲနေ၏မင်္ဂလာပါရဲဘော်တို့
ကျောက်ကရဲဘော်ပြီပါရဲဘော်တို့ကစော်တန်ကရဲဘော်ဒီနဲ့ရဲဘော်ဇက်ဆိုတာထင်ပါတယ်မုတ်စိန်ဒီစကားကြောင့်တီဘောနဲ့ဂျက်ကြောင်တောင်တောင်ဖြစ်သွားကြသည်နောက်မှာသူတို့အားမူလလက်မှတ်ဝယ်ထားသူနှစ်ဦးနဲ့မှားနေခြင်းဖြစ်ကြောင်းသဘောပေါက်သွားပြီးအလိုက်တင်ပြန်နှုတ်ဆက်လိုက်ဒါနဲ့မနေ့ကကြောင်မီးသွေးတွင်အလုတ်သမားဆန္ဒပြပွဲမှာရဲဘော်တို့ပါလိုက်သေးတာမုတ်စိန်ဒီအမေကိုတီဘောကခေါင်းသာညှိပြလိုက်ပြီးဂရင်အပေါ်စင်းတို့သူ့အိတ်ကိုပြစ်တင်လိုက်သည်မုတ်စိန်ဒီကဂရင်ဘော်ကထလာကတီဘောနဲ့ဂျန်နာတို့ကပ်ပြီးအတန်ခတ်တို့ဖြင့်ဟေးဒီမှာကျုံနာမည်အရင်ကလော်ရင်ဘေးစလီတဲ့လမဘူးကပါစီကန်ရဒီခီးမှာကျုံတို့နာမည်တွေအချင်းချင်းမသိရဘူးဆိုတာကျုံတို့လက်မခံဘူးကျုံတို့ကဒီလူရန်စားတိုက်ပွဲတွေကရဲဘော်ရဲဘက်တွေပဲအချင်းချင်းနာမည်အရင်နေ့တော့တိကျမှဖြစ်မှာအင်းဟုတ်တာပေါ့ဒါနဲ့ဒီသင်းဘုံပေါ်မှာကနာမည်အရင်ဘာလို့မသုံးရတာလဲဗျဂျေးအမေကြောင့်ရဲဘော်ဘီတစ်ဖြစ်လဲလော်ရင်ဘီစလီမျက်လုံးပြူးသွားဤဟင်မနောက်ပါနဲ့ဗျခေါင်းဆောင်ရဲဘော်ယူပို့ထားတဲ့ညွှန်ကြားချက်စာတွေကစင်းမြင့်တွေပဲခင်ဗျားတို့ယူနစ်ကတေးချပေးမဖက်ထားဘူးထင်တယ်ဒီဘုံနဲ့ချက်မှာသူတို့ဤအတွေ့အကြုံများရအခြေအနေအချုပ်တွေတခုကိုထက်ကြုံရတော့မြည်မှန်းချက်ချင်းသိလိုက်သည်ဒီဘောကအလိုက်တင်ကိုကိုမက်လိုက်ပြီးမုတ်စိတ်နီလေတန်နဲ့အနီးကဆုံးတူအောင်လုပ်ကဟုတ်တယ်ရဲဘော်ကျွတ်တို့ယူနစ်ကမနေ့ကဆန္ဒပြပွဲကိစ္စနဲ့ရှုပ်နေတော့တိချာမဖက်လိုက်ရဘူးယူနစ်ကအမိန်ပေးလို့သာဒီဘောရောက်လာတာနောက်မှရဲဘော်တိချာရှင်းပြပေးပါဦးကျုပ်နာမည်အရင်းကဖေဗီစီယိုပါသူကတော့ဂျက်ဒေါ်ဆန်ပါဩဒါနဲ့ကျွတ်တို့နာမည်ကိုလည်းခမားပဲသိပါသေးနော်တခြားမသိပါသေးနဲ့တော်ကြာစီမင်းချိုးဖောက်ရကြနေမယ်တီဘောကပြည့်ရွေဝေဝကျွယ်ဝသောတီဘောဖြစ်နေခြင်းပြီးလွန်ခဲ့သော20ကျော်မက်ဒရမခေါ်လာခြင်းကဘာဆိုဘာမှမသိသောရှင်ပြင်းတစ်ပါးမှရင့်ကျက်သောအသည့်ဖြင့်လူလဲလူနဲ့တယောက်ဖြစ်လာသည့်တီဘောကိုကြည့်ရင်ချက်ကသဘောကျနေ၏အင်္ဂလိပ်တွေသာနှစ်ပေါင်း20လောက်နောက်ကျပြီးသူ့နိုင်ငံကိုလာတက်ကြည့်ဒီလူရဲ့အခုလိုအကွေ့ပတ်စကေးနဲ့သာဆိုရင်အင်္ဂလိပ်တွေစစ်ရှုံးလောက်တယ်ဟုလည်းတစ်ဆက်တည်းတွေးမိလိုက်သည်ကွင်းစတောင်းရောက်ရင်နောက်ရဲဘော်တယောက်တက်လိမ့်မယ်ရဲဘော်အိုင်းနဲ့ရုရှားကားဗျဒီကောင်တော့ကျွတ်တို့သတိထားရမယ်သူကရုရှားသားဗျကျွတ်တို့ကိုဦးစီးမဲ့ရဲဘော်အီနဲ့ရောခေါင်းဆောင်ရဲဘော်ယူနေပါလူမျိုးချင်းတူတော့နည်းနည်းအပြောဆိုသတိထားပါဗျာကဲကဲမေးဖြစ်ဆွေဖြစ်အထိတ်မက်နဲ့ကျွတ်တို့တောက်ကြရအောင်တောက်ရင်းဆိုင်ရင်ရဲဘော်ယူရဲ့အစားအကြောင်းပြောကြတာပေါ့ကဲတယောက်ကိုစင့်30ကြီးပေးမုတ်စိန်ညီဘီစလီကလက်ဖြတ်လိုက်တဲ့ဖြင့်တီဘောနဲ့ဂျက်ကြောင်တော်တော်ဖြစ်သွားကြသည်ဩဒီလိုပါဗျာဒုတိယတန်းကဘာမှခုနဝင်မေးခဲ့တာဈေးပေါ်သုံးဘရန်ဒီတစ်လုံးကိုဆင့်60တယ်ဗျအဲ့ဒါကြောင့်ခမရိုးနှစ်ယောက်နဲ့ကျုပ်တယောက်ဆင့်30စီကြတာပေါ့ဗျာဟာရဲဘော်ပြီဟာမလုတ်ပါနဲ့ကျုပ်တို့တိုက်ပါမယ်ရန်ကောင်းကောင်းနှလုံးသာဆွဲကြစမ်းပါယော့ဒီမှာ5ပေါင်ယူသွားငွေရှင်တွေသောချက်ကသူ့အိမ်ထဲမှငွေကိုထုတ်ပေးလိုက်သည်မိုးစိန်ကြီးကငွေကိုလှမ်းမယူသေးပဲကာလမတ်ရဲ့ဒသနဗီရာပြောက်ွက်ကျမ်းမှာလူလက်တန်းစားညင်ကဖျောက်ရခတ်တယ်တဲ့အရင်ရှင်ညင်စိုးကတော့အမြင့်တွေတတ်တယ်တဲ့ဒီတော့ဒီဝါရကိုတိုက်ဖြတ်နေတဲ့အနေနဲ့တယောက်တိုက်တာကိုတယောက်သားတယ်နားတယ်မရှိပဲထက်တူညီမြမျှဝေခံစားတာဟာပစ္စည်းမဲ့လူလန်းစားရဲ့စစ်မှန်သောရည်ရွယ်ချက်ဖြစ်တယ်တဲ့ရဲဘော်တို့လူလန်းစားချင်းချင်းတစ္ဆာမပေါက်ပါနဲ့နှစ်ယောက်ပေါင်းစင့်60သာပေးပါဒီဘောကအောင်အောင်အရင်တန်တန်ဖြင့်လက်သီးလက်မောင်းတန်းကပြောနေသောမုတ်စိတ်နီဤစကားကိုတေချာနားထောင်၏အာခမရပြောသွားတာကြီးတိတ်ကောင်းပါလားနောက်တစ်ခေါက်ထပ်ပြောပါဦးဗျာကေရာချင်းချင်းမိန်ကုန်းချွေရသည့်အတွက်ကျင်းနေတည်သောလဘဘူးကွန်မြူနစ်ပါတီဤလျှို့ဝက်ကေရာမုတ်စိတ်နီဘီစလီသည်ရင်ကိုကော့လိုက်ပြီးထိုမိန်ကုန်းကိုပင်နောက်တစ်ဖန်ပြန်ချွေလိုက်သည်ဘာတွေပြောနေမှနားမလဲသောဂျက်ခမရပါဇက်အဟောင်းသာဒီဘောကတော့ဂျက်လက်ထဲမှာ5ပေါင်ကိုယူပါမုတ်စိန်ကြီးလက်ထဲသို့ထည့်လိုက်သည်ဒီမဲ့ရဲဘော်ကားလမတ်ရေးတဲ့အထင်းမှာထက်တူညီမြမျှဝေခံစားတာသာလူရန်စားရဲ့စစ်မှန်သောရွေချက်လို့ဆိုရမဟုတ်လားဒီတော့အခုခမည်းမငွေစုစုပေါင်းဘယ်လောက်ပါလာသလဲပါတီကထည့်ပစ်လိုက်တဲ့ပေါင်50ပါပါတယ်ကျို့တို့နှစ်ယောက်ပေါင်းကိုပေါင်450ကျော်ပါတယ်တယောက်ပေါင်200ကျော်ဆိုပါတော့ဗျာဒီတော့မျှဝေရတဲ့ဆိုတဲ့နေရာမှာ
ပေါင်90ရှိတဲ့လူကအတူတူတောက်မဲ့ run တလုံးအတွက်စင်30ပေးရပြီးလက်ထဲမှာပေါင်100စီရှိတဲ့လူကလည်းစင်90ပဲဆိုရင်မျှယွေခံစားတာဖြစ်ပါမလားဗျခင်ဗျားပိုင်တဲ့ငွေတွေက100ခိုင်နှုန်းဆိုက်ရင်ကျွတ်တို့လည်းကျွတ်တို့ပိုင်တဲ့ငွေတွေက100ခိုင်နှုန်းထည့်ရမယ်ဒီလိုဆိုခင်ဗျားစင်30ပေးရင်ကျွတ်တို့ကတပေါင်းစီအနည်းဆုံးပေးရမှာပဲဒီတော့ရော့ဒီမှာကျွတ်တို့နှစ်ယောက်ဆောင်နှစ်ပေါင်းကျန်တဲ့3ပေါင်းကကျုံတဲ့ချက်နောက်နေတော့ဖို့ run တလုံးထက်ဆွဲလာခဲ့အဲ့ဒီ run ကခင်ဗျားမဆိုင်တဲ့အတွက်ခင်ဗျားအတွက်မပါဘူးပိုတဲ့ငွေကိုတော့ဝက်ပေါင်ကျော်လေးဘာလေးရရင်ဆွဲခဲ့ဗျာဒါဆိုအဆင်ပြေပြီမလားကာလမတ်ပြောတာနဲ့ညီပြီလားမုတ်စိတ်နီဘီစလီသည်ခေါင်းကိုမော်ပြီးစဉ်းစားသည်ထို့နောက်လက်ထဲမှ9ပေါင်ကိုကြည့်သည်တင်ချာနီးရရာဂိုင်လုံးများကိုလည်းခေါင်းထဲမှတွက်ကြည့်သည်အေးဗျာခင်ဗျားပြောတာလည်းဟုတ်တယ်လို့ပဲပေးဗျာတော့ဝယ်လိုက်မယ်ခင်ဗျားတို့အနားယူမုတ်စိတ်ကြီးအခန်းထဲကထွက်သွားသောအခါမှသူတို့နှစ်ဦးသာပြုံးစည်းစည်းဖြင့်တယောက်ကိုတယောက်ကြည့်မိကြသည်တီဘောကြီးခင်ဗျားကပဲအရှုပ်ထဲပါလာဖို့ဇာတာပါသလားကျုပ်ကပဲပါသလားမပြောတတ်တော့ပါဘူးဗျာမတတ်နိုင်မှုချက်ကြီးဘာရီမန်းတော့ကျုပ်လည်းသိချာမသိဘူးဟိုမုတ်စိတ်မွေးပြန်လာမှသာရက်တိုက်ပြီးအေးအောက်ရတော့မှာပါခေတ်ကာလကိုနုပြိုစွာဖြင့်ဖျက်တမ်းခဲ့ရသောသူတို့နှစ်ဦးဖို့ပြဿနာကိုမထီမဲ့ပြင်ခဏိုင်ကျွမ်းကတော့ရင့်ကျက်ခဲ့ပြီ။ထိုချိန်တွင်တင်းမိုးဤအဝင်တကောင်းဝတွင်စောက်တန်းကြောင်မီးသွေးလုံသမားတစ်ပိတ်ကိုဥဆောင်ခဲ့ပြီးစောက်တန်းလုံသမားပါတီမှအထူးတောင်းဝင်ပေးခြင်းခံခဲ့ရသောရဲဘော်တီနှင့်ရဲဘော်စတို့မှစစ်ကမ်းဝင်သားများနှင့်အခြေတင်ဖြစ်လျက်ရှိသည်။လက်မှတ်မပြနိုင်သောသူတို့အားတင်းမိုးဘော်တက်ခွင့်လုံးဝမပေးဘဲတားမြစ်ထားသောကြောင့်ပင်တင်းမိုးကြီးကကန်းကခွာလိမ့်ပြီ။မနေ့ကအလုံသမားစပိတ်ဆန္ဒပြပွဲတွင်လက်သီးလက်မောင်းတန်းကြွေးကြော်ရင်းပက်ဆန်အိတ်ပြောက်ခဲ့ရသောရဲဘော်တီကိုရဲဘော်ဇက်ကစူပူရင်းကမ်းပေါ်တွင်ကျန်ရတော်၏သူတို့နှစ်ဦးရှိနေရမည့်တိုက်တန်းနှင့်တမောကြီး၏တတိယရန်ခီးသည်တို့၏အိတ်ခန်းတစ်ခုအတွင်းတွင်ကတီဘောနှင့်ချက်သည်ရဲဘော်မုတ်စိတ်ဝေလာမည့်ပစ္စည်းမဲ့ရန်ကိုတောက်ရန်စိန်ဖြင့်စောင့်နေကြပေပြီအခန်းဆက်တော့တမောစီရသောပစ္စည်းမဲ့ဒေါ်လန်ရေ15မိနစ်သာကြာသည်ရန်နပလင်းနဲ့ဝက်ပေါင်ကြောင့်နေငယ်ကိုကန်ရက်ရဲဘော်မုတ်စိတ်ပြန်ရောက်လာသည်။ကဲပစ္စည်းမဲ့တော်လန်ရေးကြီးအတွန့်ရှည်ဖို့စော်ကြစို့ဗျာ။လူရန်သားအလုံးညီလူမျှတို့ရေးအတွက်ရဲဘော်ရဲဘက်စိတ်ပြည့်နဲ့ညီညီမျှမျှတောက်ကြပါစို့။အခန်းထဲမှာတလုံးတည်းသောစပွဲပေါ်တွင်ရေဒီကောင်းနှင့်ဖန်ကွက်လေးကကအစင်းနှင့်ရဲဘော်မုတ်စိတ်ကစပွဲကိုဂရေနှလုံးသားသို့ဆွဲယူပြီးရွှေ့သည်။ထို့နောက်ဖန်ကွက်လေးလုံးကိုစပွဲပေါ်သို့တင်လိုက်၏။တီဘောနှင့်ချက်ကဂရင်လုံးထဲတွင်ဘေးချင်းကတ်ထိုင်၏ကျွတ်တို့သုံးယောက်လုံးဟာကျွတ်တို့ယုံကြည်ကြတဲ့ပစ္စည်းမဲ့ဝါရနဲ့အညီဒီရက်ကိုလည်းညီလူမျှတို့တောက်ကြမယ်ဒါနဲ့ရဲဘော်တို့ကပါတီမှာဘာအဆင့်တွေလဲအဲဟိုဟိုရုတ်တရက်မေးလိုက်ဒီမို့တီဘောရောချက်ပါဘာဖြစ်ရမှန်းမသိတာမန်ကီရာတွေမဟုတ်လားခုနညွှန်ကြားချက်ကိုတေချာဖတ်ခွင့်မရဘူးဆိုကြတဲ့ကကျုပ်ရိပ်မိပါတယ်လေ။ဘာမှရှက်မနေနဲ့ဗျာ။ကျုပ်လည်းဒီလိုပဲတာမန်ပါတီဝင်ဘွားလေးကနေအခုလိုခရိုင်စင့်ကေတာတယောက်ဖြစ်လာတာ။ကဲကဲဒီထဲမှာကျုပ်ကပါတီအသက်အရင်ဆုံးနဲ့အစ်မြင့်ကေတာဆိုတော့ကျုပ်ကပဲခေါင်းဆောင်ပြီးဝေချမ်းရေးလုပ်ပါမယ်ရဲဘော်တို့။ရဲဘော်မုတ်စိတ်ကြီးအရက်ခွက်နှစ်ခွက်ထဲသို့အရက်ကိုငှဲ့ထည့်လိုက်သည်။ထို့နောက်ရော့ဒါကရဲဘော်တီတစ်ခွက်ဒါကကျုပ်တစ်ခွက်ထို့နောက်ကြံသည့်ခွက်နှစ်ခွက်ကိုယူပြီးအရက်ငှဲ့ပြန်သည်ဒါကရဲဘော်ဇက်အတွက်ဒါကရဲဘော်ဇက်အတွက်တစ်ခွက်ဒါကကျုပ်အတွက်တစ်ခွက်ဒီဘောနဲ့ချက်ကပစ္စည်းမဲ့ဝါရီအစစ်မြင့်ကေရာကြီးဤတာတူညီမျှဝေချမ်းရေးသဘောတရားကိုမျက်ကလုံးကလေးများပြူပြီးလိုက်ကြည့်သည်ကဲထားကြထားကြရဲဘော်တို့လာစုရုံးကြပစ္စည်းမဲ့တော်လန်ရေးကိုဆင်နွှဲကြကာလ်မတ်ရဲ့ဝါရကိုထွန်းအောင်ဖြန့်ဖြူးကြ Cheers ရဲဘော်တစ်ခွက်ကိုတစ်ခွက်တာတူညီမျှဝေချမ်းရေးစနစ်မှာအရှိန်ရလာသည်နှင့်အမျှရဲဘော်မုတ်စွကြီးစီလဲတော်လန်သောသွေးများကြွလာကြ၏ဒီမဲ့ရဲဘော်တို့ခင်ဗျားတို့ကျုပ်တို့ဟာဒီတင်းမော့ဝော်လိုက်လာတာဟာလူသမားရဲ့ကြီးမြတ်သောအချိုးကွေတော်လန်ရေးကြီးကိုဆင်နွှဲဖို့ပဲကျုပ်တို့ဟာမကြာမီဖြစ်လာတော့မဲ့ကွန်မြူနစ်လူပောင်ကြီးအတွက်အနစ်နာခံတိုက်ပွဲဝင်ခဲ့တဲ့သူရဲကောင်းတွေဖြစ်တမိုင်းဝင်ကြတော့မှာအဲ့ဒါတိလားရဲဘော်မုတ်စွကရန်ခွက်ကိုမျှောက်လိုက်ပြီးကုံရင်စွာဖြင့်ကြွကြော်သည်ဘလိုတော်များလဲရဲဘော်ပြီရဲ့ကျုပ်တို့ကတာမန်ကီရာလေးတွေဆိုတော့ဒီအကြောင်းတွေမသိဘူးခိုင်းလို့သာလိုက်လာရတာ
ဘာမှတီးခွင့်မရှိဘူးလေဒါနဲ့ရဲဘော်ပြီနည်းနည်းရှင်းပြပါလားကွက်သေးဝင်လာသည်နှင့်တီဘောကကျိုးစားကိုစာဆွဲကြည့်ခြင်းအင်းဒီတင်ဘောပေါ်မှာဘာလို့မလဲကတော့ကျုပ်လက်တေချာမသိဘူးကျုပ်တီဓာရီကတော့ပြောပြမယ်အခုဒီတင်ဘောကကွင်းစတောင်းမှာခီးတဲ့တင်မယ်အဲ့ဒီမှာကျုပ်တို့ခန်းပေါ်ရဲဘော်အိုင်တက်လာမယ်ပြင်သစ်ချိဖို့စိတ်ကမ်းကြရင်တော့ကျုပ်တို့ကိုခေါင်းဆောင်ညွှန်ကြမယ်ရဲဘော်
ဟင်ခမရဟာကလည်းကျွတ်တော့သိတာနဲ့ဘာမှလည်းမထူးကြပါလားဗျချက်ကပြောလိုက်တော့အခါရဲဘော်မိုးစိတ်ကသူ့လက်ထဲမှာရက်ခွက်ကိုစပွဲပေါ်သို့စောင့်ချလိုက်သည်တိတယ်ဗျတိတယ်ပြီးခဲ့တဲ့ဇန်နဝါရီလကချက်ကိုစလိုဗက်ကီးယားမှာလုပ်တဲ့ပါရာဂွေးဖော်ရှစ်ဗီညီလာခံကိုခမရတို့ကြားတယ်မဟုတ်လားအဲ့ဒီညီလာခံကိုကျွတ်တို့လစ်ပါဘူးကွန်မြူနတီတွေတွတ်တက်ခဲ့ရတယ်ဗျအဲ့ဒီမှာရုရှားဖော်ရှစ်ဗစ်တွေဦးဆောင်ပြီးကမ္ဘာပစ္စည်းမဲ့ဒေါ်လာရေးအတွက်ပထမခြေလှမ်းကိုစတင်မယ်လို့ဆုံးဖြတ်ခဲ့ကြတယ်။ကမ္ဘာအနှံ့ကလုံထမလူရန်းသားတွေပစ္စည်းမဲ့လူပေါင်းထူထောင်နိုင်ရေးကိုထောက်ပံ့ပေးဖို့အတွက်အထူးရန်ပုံငွေအဖွဲ့ကိုလည်းဖွဲ့ခဲ့တယ်။ကျွတ်တို့ဟာအခုအဲ့ဒီအထူးရန်ပုံငွေအဖွဲ့ရဲ့လက်စိတ်တစ်ပိုင်းပဲ။ဟင်ဒါဆိုရင်ကျွတ်တို့ကအလူခံရမှာလား။အဲ့ဒါတော့ကျွတ်မသိသေးဘူး။ရဲဘော်ကြီးတက်လာမှဘာလုပ်ရမယ်ဆိုတော့သိလိမ့်မယ်။အခုကတော့ကျွတ်တို့ကိုတော့ပေးမသိတဲ့လျှို့ဝှက်ချက်ပဲ။เอ้ยရဲဘော်ကြီးဆိုတာဘယ်သူလဲရောခင်ဗျားတို့သိလားပြောပြီးပါပြီကောရဲဘော်ကြီးရဲ့ကျွတ်တို့ကတာမန်ပါတီဝင်လေးတွေပါဘာမှမသိသေးပါဘူးဆိုခင်ဗျားတို့စော်တန်ကအီစီတွေကိုတော့ချီးကျူးပါတယ်တကယ့်ကိုလှုပ်ဝက်ပေးထားကြတယ်ရဲဘော်ကြီးဆိုတာအင်နီရှာအာမတ်ပဲဗျခင်ဗျားတို့ကျွတ်တို့ကြားဘူးနေတဲ့ပြင်သစ်ဘော်ရှိဘေးကအင်နီရှာအာမတ်ပဲပြဿနာတော့စာချေပြီအင်ဂျာအာမတ်ဆိုဒီမှာမဲသလားဖြူသလားသူတို့နှုတ်မသိဒေါ်ချက်စတာထောင်၌နှစ်ပေါင်း20ကျော်ကြာနေသည့်ကာလအတွင်းပေါ်လာသည့်ဒီပစ္စည်းမဲ့ဝါဒဆိုတာကိုလည်းသူတို့မသိနောက်ထပ်တိုးတိုးတိုးပြောရအောင်မယ်ခင်ဗျားတို့ကျုပ်တို့အတွက်ဂုံစရာနောက်တစ်ခုကအခုကျုပ်တို့အဖွဲ့ကိုအဝေးကနေညွှန်ကြားပေးနေတဲ့ရဲဘော်ယူဆိုတာရဲဘော်လီနေမယ်ဗျရဲဘော်လီနေမယ်ဒီကိစ္စကျုပ်တို့ခရိုင်ကြီးတာတွေမှုသိနေတာရဲဘော်မိုးစိတ်ခေါ်ရဲဘော်ပြီးသည်တောက်လိုက်ပြောလိုက်ဖြင့်သူတယောက်တည်းအလုပ်များနေ၏တီဘောနှင့်ချက်ကတော့နားထောင်သမားတက်တန်ခင်ဗျားတို့ကိုတခုသတိပေးအောင်မယ်ကျုပ်အမြင်တော့လီနင်ကလွဲပြီးရုရှားဗော်ရှီဗစ်တွေဟာကောင်းတဲ့ကောင်တွေမဟုတ်ဘူးဗျလွန်ခဲ့တဲ့6နှစ်ကဖင်လန်ကဗော်ရှီဗစ်ညီလာခံမှာဒီကောင်တွေနဲ့ကျုပ်ဆုံမှုတယ်ပေါ်ပြေမှုမရှိတဲ့ဘူးကလန်ကောင်တွေအခုကျုပ်တို့အခန်းကိုလာမဲ့ရဲဘော်အန်ဆိုတာရုရှားဗော်ရှီဗစ်ပဲနောက်ဟိုအင်နီရှာအာမတ်ဆိုတဲ့အမျိုးသမီးကလည်းရုရှားပြင်သစ်ကပြားပဲဟင်အာမက်ဆိုတာမိမလားလီနင်ကရောတီဘောကလှုပ်ခနဲမေးလိုက်မိဟာမနောက်ပါနဲ့ဗျာကွန်မြူနစ်မှန်ရင်လီနင်ကအထီးလားအမှားလားတော့သိတင်ပါတယ်လခွန်းထဲမှာတကယ်လူနောက်တွေပဲဗျာအချိန်နဲ့အရက်ပလင်းဒီတောက်သုံးသူကိုလင်းမြန်စွာဝါးမြပြီရဲဘော်မုတ်ဆိတ်ကနောက်ဆုံးတစ်ဆက်ခွက်အကက်ကိုမော်ပြီးသည့်နောက်သူ့အရာပေါ်သို့ခေါင်းဆိုင်သွားလေသည်ညနေအချိန်တွင်တင်ဘောသည်ကွင်းစတောင်းစိတ်ကန်းတို့ခဏဆိုင်ခဲ့သည်သူတို့၏အခန်းပေါ်ရဲဘော်အိုင်လဲရောက်လာကြပြီမျက်လုံးပြပြနှစ်ဖူးပြောင်ပြောင်ဖြင့်ရဲဘော်အိုင်ကိုအိုင်ဝန်ကိုပူတင်သည်ဝိုင်းသစ်တလုံးကိုအနိုင်မနည်းဖြင့်တဲရင်အခန်းအတွင်းဝင်လာခြင်းဖြစ်သည်ရန်ရဲ၏အရှိန်ပင်လယ်လိုက်မှုသည့်အချိန်တို့ရောချက်ကအိတ်ပြော်နေသည့်တီဘောနှင့်ရဲဘော်ဘီတို့နိုးလာကြ၏အပျော်ခီးထွက်သည်လို့တတရရပါပဲလားရဲဘော်တို့ဇွဲဘော်မှရမ်ဘလင်းနှင့်ခွက်များကိုကြည့်ကရဲဘော်အိုင်ကရီတီတီပြောလိုက်သည်ရဲဘော်အိုင်ထင်ပါရဲ့ကျုပ်ကရဲဘော်ပြီပါမက်စ်ကပင်လယ်ကူးသင်းဘောပေါ်မှာရက်တောက်ချင်းဟာပစ္စည်းမဲ့လူရန်းသားကိုတစ္စတာဖောက်တာပဲလို့တော့မပြောခဲ့ပါဘူးနော်ရဲဘော်ပြီကလည်းပြန်တွေ့သည်ရဲဘော်အိုင်ကရဲဘော်ပြီဤစကားကိုမယ်ပြုံးပြုံးလိုက်ပြီးနောက်ကျမ်းမြေပေါ်တွင်ခြားထားသောဝိုင်းတစ်တာကိုမုတ်ဆိတ်ဤဂရင်အောက်ထဲသို့ထိုးထည့်လိုက်သည်အဲ့ဒီဝိုင်းတစ်တာကကျုပ်တို့ကိုတိုက်ဖို့လားမစ္စတာအိုင်ဝန်ကိုပူတင်ရဲဘော်ပြီးမိကုန်းကြောင့်ရဲဘော်အိုင်ဒီဆက်ခနဲဖြစ်သွား၏ဟင်ခင်ဗျားကျုပ်နာမည်အရင်းကိုဘာကြောင့်သိနေတာလဲဒီ operation မှာတိကွတ်မရှိဘူးလေခင်ဗျားရဲဘော်ပြီးရောဟုတ်ရဲ့လားဟာဟာရဲဘော်အိုင်ဟာခင်ဗျားနဲ့ခင်ဗျားဝိုင်းတက်တာကိုလည်းပြန်ကြည့်ပါဦးအပေါ်မှာမစ္စတာအိုင်ဝန်ကိုပူတင်ဆိုတာကြီးပြူးနေအောင်ရေးထားတယ်ကျုပ်ကလည်းအဲ့ဒါခင်ဗျားနာမည်ထင်လို့ခေါ်ကြည့်တာတကယ်ခင်ဗျားနာမည်ဖြစ်နေတာကိုဗျရဲဘော်ကြီးတောင်ရဲတန်ကြောင့်ရဲဘော်အိုင်ဒီရှက်ကိုရှက်ကန်းဖြစ်သွား၏
Di mana ye bobi? Di tida ka? Jodoh alung dua ye barai piha. Jodoh di tida ni jauh jauh macam tu. Tajang jodoh nama turara. Tahu ino korau piha. Di mana tida ka? Jodoh tau bobo hula. Lo, jimat do bari ka? Dekego amnya amin si bobi piha. Ye bobi I, wanda ayah bodang ko ye bobi anga nak kongsi lagi. Ye bobi, kamyah pororo ni jauh ni nero piha. Eh, tu dah ka, ye jere. Mana siapa mana soin, pintu ko sayin. Eh, apa sura? Ye bo ika, jauh jauh lima. Tanek, kami aga ye bo di la, ye bo zala. Terus ni aku kah jauh ni di mana ko, tanji ni do, tiba ko ye bo aga mila di. Juga ye bo di ba, tasu nadi aga o, tu kama me, cep jauh ni me, terus di thami jai. Kumpa bo kena terdua leh tine, jauh leh dua jila o me, tiba di, kene rin caca ni le. Lain bawa mi suatu pun, apa itu terlalu lagi. Turi ajaran mesir itu, bahasa tua ji, cakap macam tu ya. Pernah orang kau membawa tu dengan apa tuan? Liga dan presiden ada, tempat ada fliku tu ya di. Fliku tiba kau mesti ni, ha? Fakisi, kamyalu, kamyalu je. Fakisi mau bawa apa? Fabisi apa? Je bahasa lu le. Kamyalu kau membawa apa? Jangan apa ni le. Tu kau tempat lu nyonya kau panuabi, kau mali dia kau bahasa lu dia mesti u. Nampak naja mah ya. Flin atau Dewadi, terdetan lagi tuai. Kumpa bodoh jadu ka, senyian landai, xiao lada jenye, lunge dia aku dilihat di. Hei je, papi dah le, aku nak apa kaya resu. Dewaga soin di jin bilai dole, cemnya naga, piung piu piu piu. Jai bima lunge ka, piu piu di. Hei, paman si babu, he nenek ti tuara, hehe. Jodoh mah soin lu, terdetan lagi lara, baru piu jara le. Aku kemyaga le, sepepe ne. Tontar jibyo ni do, pelik ko, jaga jom jalan di. Tono, dekai ini mian pukah do ni arwen, tanya lai. Jauh sim jam eh, ya, apa ka dilu? Jauh guna ka kemyaru ini do, ma ichen di lana, kumpa bo xiaoji me suwi telara. Adi aku Tommy ne tui lave, Tommy ka curu khanis khan jokali, Scotland ka tu le curu lo Amerika ku tuah mabe. Tommy ne jauh me suwi pebi tanya do, kawali lala dia tui arre. Nado Tommy ka eri ma tiny ro, cuma ma luga le mumu le xiao dua yin, tenmo uang u xiao dua le. Ligli tu pibu ma, luga liga le, tu pibu mumu le suro, eri ma tui le kalau tiny ma wen lebi, seyung ni rumbo biar, cino si ma, kau ma lidi aw. Jadi, pidi perana, tenci jadi mana bijang, tiwa ka soin ji mira di. Ha, kenya balu bilai jale. Pama malu babu biar, eri kau ma liga jere kongsa bolu ni abu. Erane juga tuh kebuk kedua, tuah piang piara bobiya, tu leh sumpah cek piang tuabi, jual gu suabi, temol leh yanggu piang jual dema, cicho baliyo, tuh dia tuh jaga ni be, tu nolat tuh ane suri da, ni alung kumpa jenjuk tuh jaga, thali aji piya, hihi, amali kusya ga piang ni be, erajang longjung ika panam hula piya, thali amigo jaga kongjin piala di, kamyalu nyodin moga luri be, tenjang kopi kholai dali. Nak kamari ye bejulah jalan ni biar, Mr. Hogli sulah bala, juga kamari gu mesti aja mari suvi, letih ke jara. Tadi deh, Eric lima ka sim jalu cukup jalu dah biu. Mr. Hogli sulah, kartun Hogli thine, amali, umur mewu luchan awe biar, tapi mau mara. Tahu ini je, kongsi le kamari ya, Mr. Bukara ye demi le thine, dilu bela dah mau malu, kelima kamya, tiwuri jangan ale matiu. Tengok sah Fli biar dengan jam jam lama, jangan lada tuan di. Fli tu ko kamyah di jalan. Tanek kau malin nama ka, duduk le. Kena ni o, ni ka kamyah tu ko live bi, tu ayat long o, tu ro kan tua bui ada. Tu meji kora, Rose sulawe, hode ni di bawah nama mumbu jodoh cahaya mira. Rose, Rose. Ha, nama ni ka Rose de. Lugu ka le ni di bawah ni lupa bebia, puja ini lah. Fitdam ni nak kusia, kuneka senyap wujud, biro hakli sura luka loiram mau. Hei Luffy, senyap sura luka panir awa aja. Pawai pipi kubeji, kena curo gulai borongga pihatwa geri aje. Ris sada khama sura, tetan sari ma saya rasura li. Agu mana fanya, eri ma lome nyata zawe tepu, curo hakli ni rusga pilih deh aja, hehe. Jaga si binnya bingu, jom jing hilir. Fli ga kongku kopi, nyosin besi tu, jantut tuai. Tiba garo,
သူဖော်ဆက်ထားသည့်ခွေးလျားသည့်အနက်စီကိုချက်အားမကြမီလက်ဆောင်ပေးရတော့မည်လားဟုတွေးနေတော့သည်1912ခုနှစ်ဧပြီလ17ရက်နနက်9:00တိုက်တန်းနစ်သည်ပြင်သစ်ပြီးချီဘိုစိတ်ကမ်းမှပြန်လည်ထွက်ခွာခဲ့လိမ့်မည်ဒုတိယတန်းရှိဘားတွင်တီဘောဂျက်နှင့်ရဲဘော်ဘီတို့သည်နနက်စာစားနေကြစဉ်ရဲဘော်အိုင်ရောက်လာ၏ရဲဘော်အိုင်ကသူတို့နားကတ်ထိုင်ပြီးလေးစံတိုးတိုးဖြင့်ပြော၏ရဲဘော်ကြီးရောက်ပြီးရှစ်နာရီထိုးတိကျရင်ကျို့တို့အခန်းကိုရဲဘော်ကြီးလာလိမ့်မယ်ကျို့တို့အစင်သင်းစောင့်နေရမယ်တဲ့ရဲဘော်ယူစီကလည်းအထူးညွန်ကြားချက်တွေပါလာတယ်ရဲဘော်ဘီကတော့စိတ်ကြည်နှံ့သွားဟန်ပုံဖြင့်လေပင်ချွန်လိုက်သည်ဒီဘောနဲ့ချက်မှာတော့ထိုခန်းတွင်နေနေသမျှထိုရှုပ်နှင့်ကင်းမရတော့မှန်းစင်စားမိပြီးစိတ်ပြက်နေကြသည်ရဲဘော်အေးသူမဟုတ်အင်နီရှာဖြိုဒိုရိုဘာအာမန်ပြင်သစ်နှင့်ရုရှားသွေးတဝက်စီပါသောအသက်38နှစ်အရွယ်အမျိုးသမီးပြင်သစ်တို့၏နှာတံမြင့်မြင့်ရွှေရောင်လှိုင်းတို့စပင်ကိုရုရှားတို့၏မယမ်းစီအောင်ဆူးရှာသောမျက်လုံးပိုင်ရှင်ပြင်သစ်တွင်မွေးဖွားခဲ့သော်လည်း1903နှင့်ရုရှားဆိုရှယ်ဒီမိုကရက်တစ်ပါတီတို့ဝင်ရောက်ပြီးရုရှားတွင်အခြေချခဲ့သူမက်စ်ဝါဒီကိုအခိုင်အမာဆုံးယုံကြည်သူဝါရင်ကီရာတယောက်ဘော်ရှီဗစ်ခေါင်းဆောင်ဗလာဒီမာလီနင်ပြည်နေတံခံရသဖြင့်ပြင်သစ်တို့တင်းချောင်သွားသောအခါပြင်သစ်မျိုးကိုကျွမ်းကျင်သူများသည်လီနင်အားကူညီရန်ပြင်သစ်တို့ပြန်လည်ပြောင်းရွှေ့ခဲ့သည်ယခုတော့လီနင်၏ပစ္စည်းမဲ့လူရန်းစားဒေါ်လာ၏ရှေ့ပြေးဒေါ်လာ၏တစ်ခုကိုဦးစီးရန်တာဝန်ပေးခြင်းခံခဲ့ရသည်ပြင်သစ်ထောက်လှမ်းရေးများအားရုရှားသို့ပြန်မည်ဟုသတင်းလွှင့်ကချီဘိုးစိတ်ကမ်းမှတဆင့်တိုက်တန်နစ်ပေါ်သို့ရောက်ရှိလာပြီညကသူတို့ရက်တင်တောက်ခဲ့သောဇပွဲရှိတွင်မတ်တရရရှိသည့်အမျိုးသမီးထံမှမိသည့်စကားထွက်လာမည်ကိုတီဘောဂျက်ရဲဘော်ဘီနှင့်ရဲဘော်အိုင်တို့စောင့်နေကြသည်ရဲဘော်ဘီရဲဘော်အိုင်ရဲဘော်တီရဲဘော်ဇက်အမျိုးသမီးကနာမည်များခေါ်သောအခါရဲဘော်ဘီနှင့်ရဲဘော်အိုင်ကလက်သီးများဆုပ်ပြသဖြင့်တီဘောနှင့်ဂျက်တို့လည်းထိုအတိုင်းလိုက်လုပ်ကြသည်လောလောဆယ်ငါဘာမှမပြောခင်ရဲဘော်တို့ရဲ့တော်လန်ရေးအခြေခံစိတ်ဓာတ်ကိုစစ်ဆေးမှုတွေလုပ်ရလိမ့်မယ်ကဲရဲဘော်ဘီနောက်ရှင်တွေနဲ့ငါတို့ကြောင့်မှဘလို့ဆက်ဆံရေးမျိုးရှိရမယ်လို့ရဲဘော်ယုံကြည်လဲရန်ငါပြတ်သားရပါမယ်မတန်ဟုတ်ပြီရဲဘော်အိုင်ကိုမေးမယ်တော်လန်ရေးရဲ့နောက်ဆုံးအဆင့်ဟာဘာလဲလူသမားလူရန်သားကအကျွမ်းမဲ့အာနာကိုရယူပြီးကွန်မြူနစ်နိဗ္ဗာန်ဘုံကြီးဖန်တီးကြဖို့ပါမတန်တီဘောနဲ့ဂျက်ထန်တို့လာကြည့်ပြီဒီခါတော့ခွာကြပြီဆိုတော့အတွေ့ဖြင့်ဂျက်မှာကနာမငြိမ်ဖြစ်နေ၏ကဲရဲဘော်တီအလုံးသမားလူရန်သားကိုဘလို့မြင်လဲတင်မောဘောစတတ်တဲ့ချင်းကတင်မောသားဖလစ်ပြောခဲ့သည့်စကားကိုတီဘောရုတ်တရက်သတိရသွား၏တင်မောကြီးအောက်ဆုံးတွင်ကြောင်မီးလေးထိုးသည့်အလုံးသမားများသာရှိသည်ဟုသောစကားတီဘောကချက်ချင်းအဖြစ်ပေးနိုင်သွား၏အလုံးသမားလူရန်သားဟာအောက်ဆုံးအလွာမှာနေရပေမဲ့ဒီတင်မောကြီးမောင်းနှင်ဖို့မှာတော့အခြေခံအကျဆုံးလူရန်သားပါမတန်တော်တယ်ကဲရဲဘော်ဇက်ကိုမေးမယ်နာရှင်လူရန်သားကိုဘလို့မြင်လဲတီဘောကြီးအဖြေကိုနားထောင်ပြီးဖရက်ဖလီစကားကိုအခြေခံမှန်းချက်သဘောပေါက်သည်သူလဲမင်းညကသူ့အားလက်ထိတ်ခဲ့ခဲ့သည့်ဟာကလေးဆိုသည့်ငတိကိုမြင်အောင်လျက်နာရှင်လူရန်သားဟာအမြင့်ဆုံးမှာအမြဲဆုံးနေပြီးအစင်တန်းခွဲတဲ့လူရန်သားတွေပါကျွန်တော်တို့လိုလူရန်သားတွေကိုမတရားဆွဆွဲပြီးအနိုင်ကျင့်ကြပါသေးတယ်ဟုတ်ပြီရဲဘော်တို့စစ်ဆေးမှုအောင်နေဒီတော့ငါ့ကိုငါမိတ်ဆက်မယ်ငါကတော့ရဲဘော်ကြီးပဲအခုငါတို့ဟာနောင်လာလက်တန့်သောကဘာလုံးဆိုင်ရာပစ္စည်းမဲ့တော်လင်ကြီးအတွက်ကြီးစွာအထောက်ပံ့ဖြစ်စေမဲ့ပစ္စည်းမဲ့တော်လင်ရေးငယ်တစ်ခုကိုဒီတင်မောပေါ်မှာဆင်နွှဲမှာဖြစ်တယ်။ဒီတင်မောဟာငါတို့လူသမားလူရန်သားရဲ့တွေးတွေချွေးတွေကိုရင်းပြီးတိဆောက်ထားရတဲ့တင်မောပဲ။ဒါပေမဲ့ငါတို့တွေးတွေချွေးတွေပေါ်မှာဗြေဒရီလူရန်သားနဲ့အရင်ရှင်လူရန်သားဟာစိန်ခံနေကြတာရဲဘော်တို့အမြင်ပဲ။ပြီးခဲ့တဲ့ဘော်ရှီဗစ်ညီလာခံကြီးမှာငါတို့ဟာစီမံကိန်းတစ်ခုလုပ်ခဲ့ကြတယ်ရဲဘော်ဘီကသူကြိုပြောထားတာမမှန်ဘူးလားဆိုသည့်သဘောဖြင့်တီဘောနှင့်ချက်ကိုမျက်စာလှမ်းပစ်သည်ရဲဘော်အီခေါ်မစ္စတာအင်နီရှာသည်စာရွက်တစ်ခုကိုစပွဲဘော်တွင်ဖြန့်ခင်းလိုက်၏ရဲဘော်တို့ဒီစာရွက်ထဲကနာမည်တွေအကြောင်းမပြောခင်ဒုလို့ရမယ့်တာဝန်ကိုအရင်ရှင်းပြမယ်ဘော်ရှိဘစ်ညီလာခံကြီးအပြီးမှာတို့ကမ္ဘာပစ္စည်းမဲ့ခေါင်းဆောင်တွေလျှို့ဝှက်အစည်းအဝေးကြီးတစ်ခုလုပ်ခဲ့ကြတယ်တို့ဟာနောက်9နှစ်အတွင်းရုရှားမှာဆိုဗီယက်စနစ်နဲ့ပြည်အောင်စုကြီးတစ်ခုကိုထူထောင်ဖို့ပစ္စည်းမဲ့တော်လိုင်းရေးဆွေးနွေးကြမယ်။ရုရှားတော်လိုင်းရေးအောင်မြင်တာနဲ့ရုရှားကိုအခြေပြုပြီးပြင်သစ်၊ဗြိတိန်၊စပိန်စတဲ့တိုးတက်သောအမြင်ရှိတဲ့ကမ္ဘာနိုင်ငံတွေမှာလည်းဆိုဗီယက်အစိုးရတွေအာဏာရောက်အောင်အလုပ်သမားလူရန်သားကိုအခြေခံတဲ့တော်လိုင်းရေးတွေလုပ်ကြမယ်။
အဲ့အတွက်ရေးကြည့်တာကရန်ကုန်ငွေတောင်းတင်းနေရှိဖို့ပဲအခုဒီတင်းမောပေါ်မှာထိုးရောက်နေတာကအဲ့ဒီရန်ကုန်ငွေအတွက်အသက်ဆုံးတာဝန်ထမ်းဆောင်ကြဖို့ဖြစ်တယ်ကဲရဲဘော်တို့တမိုင်းတွင်မဲ့ကမ္ဘာပစ္စည်းမဲ့ဒေါ်လာကြီးစပွဲကြီးရဲ့အမြုပ်တွေအဖြစ်ငါတို့ရွေးချယ်ခံခဲ့ရပြီတိုက်ရဲလားတေးရဲလားမစ္စတာအင်နီရှာကလေးစံကိုနှဲငယ်မြင်ပြီးခက်ထန်ထန်မိလိုက်တော့အခါရဲဘော်ဘီနဲ့ရဲဘော်အန်ကတိုက်ရဲတယ်တေးရဲဟုဖြေသဖြင့်တီဘောလိုနှစ်ယောက်ပါတန်အောင်လိုက်ဝါရည်ကဲအခုဒီစင်းမှာပါတဲ့လူတွေကတော့ဒီတင်းဘောပေါ်မှာလိုက်ပါလာကြတဲ့ဒနာရှင်ကြီးတွေအရင်ရှင်ကြီးတွေမြေရှင်ပရိသတ်တွေရဲ့စင်းပဲဖောက်ပြန်သူစင်းလို့နာမည်ပေးထားတယ်သူတို့နာမည်တွေနဲ့အတူသူတို့နေတဲ့အခန်းသူတို့စီမှာပါလာတဲ့အဖိုးတံပစ္စည်းတွေကိုရသလောက်စင်းပြုစုထားပြီးဖြစ်တယ်ကဲရဲဘော်တို့ခဏဖက်ကြည့်ကြပါအောင်စာရွက်ဖြန့်ကင်းထားရသို့၄ယောက်လုံးခေါင်းများစုပြုံလာရာဂျဲကြီးခေါင်းကြီးကမစ္စတာအင်နီရှာ၏ရင်ဝင်တဲ့သို့တိုးဝင်လာသဖြင့်ဝါဒအရပစ္စည်းမဲ့တော်လဲကိုခန္ဓာပစ္စည်းတို့မမဲ့လေသောမစ္စတာအင်နီရှာမှာအသေးအတန်နောက်ဆုံးလိုက်ရလေသည်ဖောက်ပြန်သူစင်နံပါတ်1ဂျိုးဆပ်ဘရုအစ်မေကျယ်ပြူတင်မောလိုင်းပိုင်ရှင်တင်မောပေါ်ရှိတထေးအကျိုး၏တန်ဖိုးကြီးပစ္စည်းများအနှံ့အားမိခင်တတတော်ပိုင်ရှင်နံပါတ်2မစ္စတာဂျော့ဝင်တာအမေရိကန်စိန်တိုက်ပိုင်ရှင်ဒေါ်လာ3သိန်းဖို့ရှိအာဖရိကစိန်ဆယ်ဝန်းနံပါတ်3ကာလေဂျီဂျီအက်စတာနဲ့ဇနီးမက်ဒလင်ဖို့အမေရိကန်လုပ်ငန်းရှင်ဇနီးဖြစ်သူကြီးစိန်နေများနံပါတ်4မစ္စတာဗန်ဂျမင်တက်ထူတွင်လုပ်ငန်းရှင်အမွေရလာသောပေါင်တန်း30တန်းဘိုးဘွားဝိုင်ရဏနာချိုနံပါတ်5မစ္စတာဂျော်နီဘရောင်ဇနီးမော်လီဘရောင်တက်ထူတွင်လုပ်ငန်းရှင်ဥရောပမှလေလံဆွဲလာသည့်အဖိုးတံပကြီးကားများနှင့်ရောမခေရွှေလက်ဝက်ကတိုင်တစ်ခုနံပါတ်6မစ္စတာကာဒွန်ဟော့ကလီပရိသတ်မှုမြတ်မျိုးနွယ်အင်ဝါနိုင်ငံသိဘိုဂျိုကြီးပရင်ဒါစ်ကားရံမှဝယ်ယူထားသည့်ပေါင်12သန်းတန်မိုးကုတ်ဗရံများဆွဲချိုစည်းစက်ထားသည့်အမျိုးသမီးအားလက်ဆောင်ပေးရန်ယူလာနံပါတ်9မစ္စတာဂျော့ဟယ်ရီဝိုင်နာရှေးဟောင်းပစ္စည်းစုဆောင်သူတန်းကျွယ်တထေးပါရှန်ကပြားစီယာအိုမာခရန်၏လက်ရည်မူပေါင်15သန်းဖြင့်လေလံဆွဲလာ